နေ့ကျွန်တော်လှုပ်ပိတ်ရဲ့တငယ်ချင်းတယောက်နဲ့ဗန်ကူးဗားမြို့မှာအသစ်ဖွင့်ထားတဲ့မာရူကာမဲဥဒွန်ဆိုတဲ့ဂျပန်ရာမန်ဆိုင်မှာခောက်ဆွဲသွားစားခဲ့ပါတယ်။ဒီရာမန်ဆိုင်ကနိုင်ငံတော်တော်များများမှာဖွင့်ထားတယ်။ကနေဒါနိုင်ငံမှာတော့ခုဗန်ကူးဗားဆိုင်ကပထမအဦးဆုံးဆိုင်ပေါ့။အဲအကြောင်းမလို့လဲလူတွေကတော်တော် excited ဖြစ်ပြီးတော့ဆိုင်စားဖွင့်တော့ဆိုရင်တန်းရှည်စီရတာပေါ့နော်။အခုကျွန်တော်တို့ရောက်လာတဲ့အချိန်ကနေ့လယ် 7:00 နာရီဆိုတော့ peak hour မရောက်သေးဘူးပေါ့။အဲတော့ကျွန်တော်တို့စောင့်စီရတော့မလို့ဒီတိုင်းတန်းဝင်သွားတာတန်းစားလို့ရတယ်။ကျွန်တော်ကခောက်ဆွဲဆိုရင်တုတ်ကြီးတွေသိမ့်မကြိုက်ဘူး။မန္တလေးမှာဆိုရင်လည်းနန်းကြီးတုတ်အတုတ်ကြီးရဆိုရင်စားလို့မရှိဘူး။ခောက်ဆွဲတုတ်တော့စားရတာမာတယ်ပြီးတော့အရသာတွေကထဲမွင်ပြီးတော့ဝါတာလည်းပါဇက်ညောင်းနေပေါ့နော်။ဝင်ဝင်ချင်းသူကမိဖို့ကြောင့်ယူအခုလို open လုပ်ထားတာပေါ့နော်။ဒီကနေ့တို့ဘလို့ချက်တာလဲခောက်ဆွဲတွေဘလို့ပြင်ဆင်တာလဲဘလို့ကြိတ်တာလဲဘလို့ပြုတ်တာလဲအကုန်မြင်နေရတာတွေကတော်တော်သဘောကျဖို့ကောင်းတယ်။menu ကလည်းတော်တော်လေးရှင်းပါတယ်ကိုစားမဲ့နံပါတ်ကိုပြောလိုက်ရောသူကရွေးချယ်စရာ9ခုပဲရှိပါနံပါတ်6ဒီဘက်မှာ tray တစ်ခုယူပြီးတော့ကိုစားခြင်းနဲ့နံပါတ်ကိုပြောပြီးရင်ဒီမှာပြင်ဆင်တာတွေလည်းအကုန်ရတယ်သူပြင်တာလေးကရိုးရိုးရှင်းရှင်းလေးပဲတယောက်ကခေါက်ဆွဲပြုတ်တယ်ပုဂံနဲ့ထည့်လိုက်တယ်နောက်တစ်ယောက်ကခင်းရီလောင်းထည့်တယ်ပြီးတော့အပေါ်မှာဖြူးစရာလေးဖြူးလိုက်တယ်ပေါ့နော်ပြီးရင်ယူသွားလို့ရတယ်ဖေးကိုဒီဘက်ထိဆွဲသွားပြီးတော့ဒီဘက်မှာအကြော်လေးကိုကိုစားခြင်းသလောက်ယူလို့ရတယ်။အကြော်လေးကမျိုးမျိုးရှိရဲ့အသီးရွက်ကြော်ရောအစွန်ကြော်တွေ squid ကြော်တွေအသီးရွက်ကြော်တွေကတော့ $1.99 လောက်ပဲပေးရတယ်။အသားတွေပစွန်တွေ squid တွေကတော့နည်းနည်းလေးဈေးပိုကြီးတယ်။ပစွန်တန်ပူရာကတော့တစ်ချောင်းကို$199ပဲပေးရတယ်။ squid ကတော့$299ခေါက်ဆွဲဈေးရောအကြော်ဈေးတွေရောပုံမှန် ramen ဆိုင်ရင်းနဲ့ရှင်တော့ဈေးနည်းနည်းပေါ်ပါတယ်။ restaurant ကိုဈေးမျိုးမဟုတ်ဘူးနဲ့ fast food ဆိုင်ကိုဈေးမျိုးပေါ့။တံပူရာကြော်တဲ့အခါမှာကျွေနေတဲ့အကျိုးအကျေနဲ့ခေါက်ဆွဲပေါ်ကိုခုလိုထည့်ပြီးတော့စားကြတာတွေ့လို့ကျွန်တော်လည်းအဲ့လိုလိုက်ထည့်ခဲ့တယ်။ကိုလိုချင်တဲ့ sauce တို့ zone တို့ခရင်တို့ယူလို့ရတယ်။ဒီမှာထည့်စရာ sauce 3-4 မျိုးလောက်ရှိတယ်။ကျွန်တော်ကသိပ်နားမလဲလို့ soy sauce ပဲယူခဲ့လိုက်တယ်။ဒါကတော့ကျွန်တော်တကယ်ချင်းစားတဲ့ဟာပေါ့။သူဟာကာခေဥဒွန်လို့ခေါ်တယ်။ $6.49 ပဲရတယ်။ကျွန်တော်မာတဲ့ဟာကခါရီနီကူတာမဥဒွန် $13.99 ပဲရတယ်။တဘောကြတာကသူက fast food ဆိုင်နေလို့ပဲပေါ့နော်ပတ်စံရှင်တဲ့အခါမှာ tip ပေးစရာမလိုဆိုင်ရဲ့ decoration လေးကလည်းတော်တော်မိုက်တယ်ပြီးတော့ဆိုင်ကလည်းတော်တော်ကျပါတယ်ဂျပန်စားတောက်အများစုကရသာပေါ့တယ်လို့ခံစားရတာပေါ့နော်အဲ့တော့ကျွန်တော်ရသာပိုလေးသွားဒီလိုမြူသီးမုံလို့အမုံနေဖြူးပြီးတော့စားခဲ့ပါတယ်အဲ့တော့ရသာလေးကနည်းနည်းလေးလေးလေးဖြစ်သွားခေါက်ဆွဲကခုလုတ်ခုပြုတ်ခုစားတာဆိုတော့တော်တော်လေးလက်ဆက်တယ်ပြီးတော့အရန်ကြီးလည်းမဝါပေါ့နော်အရန်ကြီးလည်းမမောက်တော်တော်လေးစားလို့ကောင်းတယ်သူ့ရဲ့ကာရီအနစ်လေးကလည်းစားရတာခေါက်ဆွဲနဲ့တူစားရတာရှလူရှလူနဲ့တော်တော်လေးစားလို့ကောင်းပါတယ်တံပူရာကျော်ကလည်းခုမှကြော်ထားတာဘူးနွေးနွေးလေးဆိုတော့ကျွတ်ပြီးတော့တော်တော်စားလို့ကောင်းတယ်ဈေးလည်းတင်တယ်ရတာလည်းမဆိုးဘူးဆိုတော့နောက်လည်းလာစားပြစ်မယ်ထင်ပါတယ်ကျွန်တော်စားတာခေါက်ဆွဲက $13.99 shrimp tempura နှစ်ခုက $3.98 squid tempura က $2.99 အခွန်နေနဲ့ပေါင်းလိုက်တော့စုစုပေါင်း $22.01 ကျပါတယ်စားတော့ပြီးတော့ကျွန်တော်တို့ဒီ Vancouver Downtown မှာ National Library ရှေ့မှာပေါ့အသစ်ဖွင့်လိုက်တဲ့ City Market ကိုသွားကြည့်ခဲ့ပါတယ်ဒီ Supermarket ကဖွင့်တာမကြသေးဘူးခုထိလည်းအကုန်လုံးမဖွင့်သေးဘူးပေါ့နော်ရှိုးနေရည်ဆိုတော့ပြင်နေတော့မှရှိသေးရဲ့အသစ်ဆိုတော့မြင်တဲ့အတိုင်းပဲ Supermarket ကြီးကတန်ရှင်းပြီးတော့တောက်ပြောင်နေ Downtown Area ဆိုတော့လည်းလူအရန်စီတာပေါ့ပြီးတော့အခုချိန်ကသမင်းစားချိန်ဆိုတော့လူတွေလာပြီးတော့ဒီမှာ Parcel လာဆွဲကြတာပေါ့နော်စားတော့တယ်မာသူကစူပါမားကတ်အပြင်ကိုအခုလိုချက်ပီးသားဟင်းတွေ၊မုန့်တွေ၊ဗီဇာတွေ၊ကိန်းမုန့်တွေ၊ဆန်ဝိချ်တွေကိုလက်လက်ဆက်ဆက်အခုလိုရောင်းတာဆိုတော့ခုကထမင်းစားချိန်ဆိုတော့လူတော်တော်စီးဈေးတွေကတော့ကျွန်တော်တို့ဝယ်နေကြပုံမှန်စူပါမားကတ်တွေထက်ဈေးကတော့နည်းနည်းလေးတော့ကြီးတယ်ဒါပေမဲ့နေရာကလည်းဒေါင်းထောင်းမှာဆိုတော့အလောက်တော့ရှိမှာပေါ့နော်
ရှားစူပါမားကတ်တွေလိုပဲဒီမှာလည်းအဆုံးရှိပါတယ်အသီးတွေအသားငါးတွေအိမ်သုံးပစ္စည်းတွေမုံတွေအများစုကတော့ဒီနိုင်ငံကလူတွေအကြိုက်ပေါ့နော်ကျွန်တော်တို့ညီမအကြိုက်တော့မဟုတ်ဘော့အေရှားအကြိုက်အစားတောက်တွေတိတ်မရှိဘူးပေါ့City Market ကနေပြန် Vancouver Downtown ပဲ Costco မှာခဏဝင်ပြီးတော့ဘောင်းမီတိုနဲ့ချိန်ညက်ဖက်နဲ့ဝယ်ဖို့တွားကြည့်ခဲ့ပါတယ်။နောက်လာတယ်မှာကျွန်တော်ကန်းချေဘက်တွားစရာရှိတာပေါ့နော်။ဘူပိုင်းဒေတာပေါ့။အဲ့ကြရင်ဝယ်ဖို့အတွက်ဘောင်းမီနဲ့ချိန်ညက်ဖက်နဲ့လို့လို့ Costco မှာလာကြည့်တာ။ဒီ Hanton ဘောင်းမီကအထက်မှာ $14.99 ပေးရတယ်။ကန်ကြည့်လိုက်တာအသားလေးလည်းတော်တော်ကောင်းလို့ကျွန်တော်ဝယ်ခဲ့ပါတယ်။ဖနက်ကတော့စိတ်ကြိုက်မတွေ့ခဲ့ပါဘူး။ဒီနေ့ကျွန်တော်သွားခဲ့တဲ့ Ramen Zai ရဲ့ City Market ရဲ့ခု Costco ကတနေရာနဲ့တနေရာတော်တော်နီးပါ။ဒီ3နေရာသွားပြီးတော့ကျွန်တော်အိမ်ပြန်ပြီးတော့အနားယူခဲ့ပါတယ်။